တူတဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာဒီအချိန်ရဲ့တင်လေးတမောတာစီဒီဘန်လာတင်လေးထောင်းစင်မခွဲခွာသူအားလုံးနဲ့တင်းနေစုံမှာပါအများကြီးတက်သားဇေလုံးတက်သားဆိုပြီးစားသုံးနိုင်ရရွေးချက်ဖြစ်တဲ့အတွက်ရောင်တိုင်းတွေဆိုတော့ကိုရောင်တိုင်းမွေးဥပဒေဌာနရောင်မျိုးတော်စီမံသားရေးဈေးဖွဲ့ဈေးမဌာနဈေးသားရေးဖွဲ့ဒီမှာလည်းမွေးမြူလုပ်ငန်းမြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်အသားတို့ကြက်ထုတ်လုံးမွေးမြူရောင်ချသူများအသင်းရဲ့ပံ့ပိုးမှုနဲ့ရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့နယ်၃မြို့နယ်ကဈေး၅ခုမှာဖေဖော်ဝါရီလ၄ရက်နေ့ကစပြီးတသက်ကြက်သားအယောင်းဆိုင်တွေဖွင့်လှစ်ရောင်ချပေးနေပါတယ်မြန်မာနိုင်ငံရဲ့ကြက်သားဈေးနှုန်းဟာအာဆီယံမှာဈေးအကြီးဆုံးဖြစ်ပြီးလက်ရှိမှာတော့မွေးမြူရေးကြက်တစ်ပိတ်သာကိုကြက်9000နဲ့6000ဝန်းကျင်မှာရှိနေပါတယ်တသက်ကြက်သားအယောင်းဆိုင်မှာတော့ကျက်သားတပိတ်တာကိုပုံမှန်ကျက်4000ဈေးနှုန်းနဲ့ဝယ်ယူစားသုံးနိုင်မှာပါ။ဆောင်းလဲဆိုတော့ကျွန်တော်တို့ဥစားပြီးရောင်းတဲ့ဈေးနှုန်းရှင်မွန်ချမ်းမန်းဈေးအပေါင်းကျွန်တော်တို့1000ကျပ်ကကျွန်တော်တို့အမွှေးနှုတ်သွင်းနှုတ်ချမ်းမန်းဈေးအပေါင်း1500ကျပ်ကကျွန်တော်တို့ဟောပေါ့အမွှေးနှုတ်သွင်းနှုတ်ဦးနှုတ်နောက်အသားတက်တက်ကြီးပဲကျွန်တော်တို့ကချမ်းမန်းဈေးအပေါင်း2000အဲ့လိုတတ်မှတ်တယ်ဆိုတော့တကယ်အခုလက်ရှိဆိုချမ်းမန်းဈေး2500ဆိုကျွန်တော်တို့ကအမွှေးနှုတ်ဘယ်လိုဦးလို့ဆိုရင်4000ပဲရှိတယ်ဒီနေသားမျိုးကိုကျွန်တော်တို့ကကျန်တဲ့မရောင်းနိုင်တဲ့အကြောင်းကြီးကျန်တဲ့ရောင်းနေတဲ့လူတွေဒီဈေးနဲ့မရောင်းနိုင်ရင်လာပြီးတော့သူတို့လာပြီးနောက်ဆက်တီးတို့ကျန်တဲ့ပြန်ဆန်မှုတွေတို့ဟန်တာမှုတွေတို့တော့ရှိတော့ရှိမှာပဲတော်တော်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကပြောတာဒီရောင်းချတဲ့လူတွေနဲ့ပတ်သက်ပြီးအခက်အခဲရှိရင်ချင်းမျိုးဈေးမဌာနကိုပြောပါကျွန်တော်တို့ဌာနကိုလည်းပြောပါနောက်ကျန်တဲ့တို့ကြက်မွေးမြူထုတ်လို့ရောင်းချတဲ့အသင်းကိုပြောပါလို့တော့ပြောထားတယ်တော်တော်ချင်းမျိုးဒါလေးတွေကတော့ခက်ခဲကြုံမှာပဲဒီလိုခက်ခဲကြီးတွေကိုလည်းဘာဖြစ်ဖို့ပေါ်တာနဲ့စိတ်မညစ်ပါနဲ့စူးစီးပြီးတော့ဖြည့်ရှင်းရမယ်အဲ့ဒီပုံစံမျိုးတော့ကျွန်တော်တို့ပြောထားတယ်လက်တလောအချီနီမှာတော့ရန်ကုန်မြို့တော်စီပင်သားရပိုင်ဈေးရီဖြစ်တဲ့ထောက်ကျန်းကရဲနာသီရီဈေးအင်းစိန်ကအောင်ဆန်းဈေးနဲ့ရွှေပြည်သားကငမောက်ဈေးရီမှာဖေဖော်ဝါရီလ4ရက်နေ့ကစပြီးရောင်းချပေးနေတာပါမြောက်ဥကလာကနှစ်ဈေးနဲ့ဈာမြင့်ဆွဲဈေးရီမှာတော့ဖေဖော်ဝါရီလ10ရက်နေ့ကစပြီးရောင်းချပေးသွားမှာလည်းဖြစ်ပါတယ်မွေးမြူသူပေါ့အဓိကကျွန်တော်ကတော့ဒီအတင်းကသတို့ချက်ထုတ်လို့မွေးမြူရချင်သူများအတင်းဆိုတော့လေမွေးမြူသူတွေကသူတို့ပေါ့နော်ရောင်းချတဲ့ဈေးနှုန်းပေါ့နော်ချက်ရှင်ရောင်းချတဲ့ဈေးနှုန်းကအခုလက်ရှိဆိုပေါ့2000ကျော်ပဲရှိတယ်ဒါပေမဲ့ဈေးထဲမှာကျွန်တော်စက်သားစီက6000ဖြစ်နေဒီထုတ်လို့သူပေါ့မွေးမြူသူကနေထုတ်လို့ရတဲ့ချက်အရှင်ဈေးနဲ့ဟိုပြည်သူစားသုံးတဲ့စက်သားဈေးကဒါကြီးဟာနေအဲ့ဒါကိုကြေးမြောင်းစီရင်အတွက်ရည်ရွယ်ချက်ပြည်သူလဲတတတာနဲ့စားသုံးရမယ်ကျွန်တော်ဒီမွေးမြူသူလဲများများထုတ်လုပ်နိုင်ရမယ်ပြည်သူလဲများများစားသုံးနိုင်ရမယ်ဈေးတင်တဲ့ဈေးနှုန်းနဲ့တန်ရှင်းလက်ဆက်တဲ့ကြက်သားကိုစားသုံးနိုင်ရမယ်အဲ့ဒီရည်ရွယ်ချက်တွေနဲ့ကျွန်တော်ဒါအကောင့်နဲ့ပေါ်အောင်ပါတတကြက်သားဆိုင်တွေမှာရောင်းချမဲ့ကြက်သားဆိုင်တွေအနေနဲ့စိုင်ကန်းကပေးစရာမလိုပဲရောင်းချနိုင်အောင်ရန်ကုန်မြို့တော်စီပင်အနေနဲ့စီစဉ်ဆောင်ရွက်ပေးထားတာဖြစ်ပြီးပြည်ရင်းပြည်ပကအေးခဲကြက်သားတွေကိုတော့အဲ့ဒီတက်တာကြက်သားဆိုင်တွေမှာရောင်းချခွင့်ပြုမှာမဟုတ်ပါဘူးဒီကြက်ကိုတန်ရှင်းလက်ဆက်တာလုပ်ဖို့အချက်ကအရက်ခက်ခဲဘလို့ခက်ခဲလို့ကြက်ကိုတော့အမွှေးနှုတ်ကတော့မပြီးဒီလေဒီအမွှေးနှုတ်ကတော့မပြီးဒီရေကဲတာမှာထည့်တာကိုဒီရေကဲတာမှာထည့်ပြီးတော့ဒီကြက်ကိုကိုကိုက်တဲ့ဈေးတစ်ခုရောင်းဖို့ဆိုတာမလွယ်ဘူးကျွန်တော်ပထမရောင်းလို့ရှိရင်အရှုံးခံပါအကုန်လုံးအရှုံးခံပြီးရောင်းပေးမှာဘလို့အရှုံးခံကတက်လိုက်တော့အရှုံးခံမြန်မာအထက်ကလူကြီးရတယ်သူပြောတဲ့ဈေးတော့ကျော်လို့မရဘူးကျွန်တော်တို့အရှုံးခံပြီးရောင်းပေးပါမယ်ဒါပေမဲ့တန်ရှင်းလက်ဘက်ဘူကတော့အဓိကပါဗျစားသုံးမှုနဲ့နေတဲ့ကြည်ရတဲ့ဒီကြက်တွေစားခြင်းနဲ့စိတ်ပေါ်ရောင်းတဲ့သူကလည်းရောင်းလို့ရအောင်